Academy တို့ရဲ့အမှုပညာသူ့ရဲ့အောင်မြင်မှုတွေကိုယနေ့တိုင်တသသာတတိယနေကြတယ်လို့ပဲတွေးကမမေ့ဖို့တတိပေးသွားတဲ့အရာလေးတစ်ခုရှိပါတယ်အမေနဲ့လို့ Fight the kid Let the kid I say Hey go we care အရင်ပြောတယ်ဗောနော်ဟိုဝမ်းရလဲဗီဒီယိုမှာဟိုအောင်မြင်တယ်လို့ပြောအောင်ဗောနော်အောင်မြင်ရတယ်ဒီ2ကလည်းအရင်ကတော့ကျွန်တော်ပြောတယ်ဟိုစင်းတော့ဟိုကျွန်တော်ဝမ်းမှာတော့သိပြီးသား2မှာပြန်ပါလာတယ်ဟိုပါရတဲ့နေရာလေးလည်းကျွန်တော်အရင်ကျင်တတ်တယ်ဟိုဘလိုပဲပါပါဘောနော်ဟိုပါရတဲ့ကားလေးလည်းအောင်မြင်တယ်ဒါပေမဲ့ဟိုတကားလုံးကြည့်ပြီးတော့ဟိုနာမည်တော့မပါဘူးဟိုနာမည်ထိုးတော့မပါဘူးဘောနော်အဲ့ဒါလေးတော့အနေနဲ့စိတ်မကောင်းဖြစ်ရတာတေးဥဆောင်ရတော့ဟိုကျွန်တော်မရရင်တော့သင်ပေးတယ်ဘောနော်ဒါရိုက်တာသင်ပေးတယ်အသိဉာဏ်ရှိနေတဲ့ငွေနဲ့ပြောပေးတယ်ဟိုလူကြီးတွေပြောပေးတယ်ဘောနော်တေးဥဆောင်ပိုင်းရတော့မရရင်သင်ပေးရလို့ရှိတယ်သူတို့သင်ပေးတဲ့အတိုင်းလိုက်လို့ပဲအဲ့ကဲရတယ်မရှိဘူး။ပထမကတော့ကျွန်တော်တို့ surprise လေးတစ်ခုပေါ့နော်။ဟိုလှုပ်ထားတယ်ပေါ့။ဟိုဟိုဝမ်းမှာဘယ်ကြီးတည်သွားတယ်။ဒီမှာပြန်ပါလာနိုင်မယ်လို့လည်းဘယ်သူမှလည်းထင်မထားဘူး။အဲ့တော့လည်း surprise တစ်ခုတော့ဖြစ်တယ်။ဒါပေမဲ့တကယ်နာမည်ထိုးတဲ့အချိန်မှာတော့ကျွန်တော်နာမည်လေးပါတည်နေလို့တော့ကျွန်တော်ထင်နေဗျာ။ဟိုမပါလာတော့ဘယ်သူမှတောင်းဝန်ရှိလဲတော့မသိဘူးပေါ့နော်။အဲမို့ဘာဖြစ်ဟိုနာမည်လေးတစ်ခုပေါ့နော်။ဟိုအဲ့ဒီတိရုပ်ဆောင်မယ်ဖြစ်ဖြစ်ဘာဖြစ်ဖြစ်လေထိုးပေးတဲ့နယ်လို့ထင်တာပေါ့နော်ရှားတော့ရှားပါတယ်ကျွန်တော်ကတော့မပါတာတော့ကျွန်တော်တိရုပ်ဆောင်မပါတာတော့မတွေ့ဘူးပေါ့နော်တစ်စင်းကျွန်တော် daily လေးရိုက်တယ်တစ်စင်းလေးရိုက်တယ်နှစ်စင်းလေးရိုက်တယ်တေရောပါတယ်လုံးဝမပါတာတော့ဒီတစ်ခါတော့ဒီတစ်ခါပဲကြုံမှုတယ်အာဒီနာမည်ပါကြီးမပါခြင်းကိုတော့တိတ်တော့ဟိုကျွန်တော်စိတ်ထဲမှာတော့တိတ်ဟောမှာဖြစ်ပါဘူးပေါ့နော်အဲဒီလိုကြီးတငင်ချင်းတွေအတူတူလုံးတယ်လုံးကြတယ်ပြီးတော့ဒီလိုအောင်မြင်တာမအောင်မြင်တာဘေးဖယ်တာဟိုဘာဖြစ်ဖြစ်တော့အထူးခြားဆိုပြီးတော့ရုပ်ကြီးတော့မြင်ရတယ်အဲ့လိုစာတန်းလေးနဲ့ကြည့်ကျင်တယ်ကျွန်တော်အနေနဲ့ကကျွန်တော်နာမည်လေးကိုကျွန်တော်မြင်လိုက်ချင်တယ်ပေါ့နော်